Hello, my name is Lava. General, did you call the other software of Yamido and install it on Elambo? General, again, do me that software, the Maton Genolo, the Mamma of Passion at the Twin and Apache. Let's see, go to me that software, go Yamido, Pilda and Elambo, and install it by me. Windows 7 Matondo, Windows 8 Matondo, Windows 10 Matondo, to do by me. General, keep a gun, Evido. Windows Kili or Chani Pavamina. The Chani Lania, she by I met a little Nilambo. Control panel ได้มาตัวเรา keyboard ก็นี่แหละ window key ကိုတစ်ချက်နှိပ်ပါတယ် window key ကြာလာပြီဆိုလို့ရှိရင် window ရဲ့ရှာတဲ့ search bar ထဲမှာကျွန်တော်တို့ add or remove ဆိုပြီးတော့စာလေးရိုက်လိုက်ပါမယ်အဲ့တော့တွေ့လာတဲ့ command တွေထဲမှာ add or remove program ဆိုတဲ့ကောင်းလေးကိုတစ်ချက်နှိပ်ပါ add or remove program ထဲကိုကျွန်တော်တို့ဝင်ပါမယ် ဒါဆိုကျွန်တော်တို့ဆက်တင်တဲ့အပလီကေးရှင်းရဲ့ဖီချာဆိုတဲ့နေရာရောက်တော့ပါပြီ။အဲ့ဒီထဲမှာကျွန်တော်တို့ပရိုဂရမ်တွေအများကြီးတွေ့ရပါမယ်။ကျွန်တော်တို့ဆက်ထဲမှာ ဆော့ဝဲနေလိုက်လို့ရှိရင်အောက်မှာကျွန်တော်တို့ modify နဲ့ ပြန်သွင်းတဲ့အခါမှာလုံးလို့မရဘူးဆော့ဝဲတွေကပြန်ပြီးတော့အင်စတောလုပ်ပြီးသားပြဿနာကြီးကျောင်းသွားတတ်ပါတယ်ဒီမှာကျွန်တော်တို့ ဆော့ဝဲကိုမဖြုတ်ဘဲနဲ့ပြန်ပြင်တာကျွန်တော်တို့ကတော့အခုလုံးဝကြီးအပီးပိုင်းအန်အင်စတောလုပ်မှဖြစ်တယ်ကြောင့်မလို့အန်အင်စတောဆိုတာပဲတစ်ချက်ကလေးပါမယ်โอเคအဲ့တော့အန်အင်စတောလုပ်မလားဆိုတော့ဘေ့စ်ကူရောက်သွားပါပြီအဲ့ဒီနေရာမှာလဲအန်အင်စတောလုပ်မှဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့အောက်ကအန်အင်စတောကီးကိုတစ်ချက်နှိပ်ပါတယ်ဒါဆိုရင်ကျွန်တော်တို့ရဲ့ဆော့ဝဲကိုစပြီးတော့သူ
Okay, now to know successfully ဖြစ်သွားပါပြီเนาะအကျွန်တော်စက်ထဲက AutoCAD software ကို uninstall လုပ်ပြီးသားပါပြီfinish ကို check လေးလိုက်ပါဒါဆိုကျွန်တော်စက်ထဲမှာ AutoCAD software မရှိတော့ပါဘူးเนาะအဲ့တော့ခုနလိုမျိုးဒီလိုမျိုး uninstall မလုပ်ဘဲနဲ့ program file တွေက AutoCAD file တွေကိုတွားပြီးတော့ဖြတ်တာကလုံးဝအဆင်မပြေပါဘူးเนาะအဲ့လိုဖြတ်တာကကျွန်တော်တို့ software ပြတ်မသွားဘဲနဲ့ file တွေကျန်တယ်အဲ့ခါကျလို့ရှိရင် uninstaller software နဲ့ပြန်ပြီးတော့ software ကိုပြန်ဖြုတ်ကအလုပ်ပိုရှုပ်ပါတယ်အဲ့တော့ software တစ်ခုဖြုတ်မှသလိုရှိရင် file တွေကိုမဖြတ်ဘဲနဲ့ program file တွေရပဲကိုဖြုတ်ခြင်းတဲ့ software ကို uninstall ပြုလုပ်ပေးပါဘူးနော်တခြားသော software တွေ uninstall လုပ်မှဆိုလည်းဒီတိုင်းပါပဲနော် okay အားလုံးအဆင်ပြေပါစေ